အားလုံးပဲမင်္ဂလာပါ။ကျမကတော့ဟုတ်ပါတယ်။ရုပ်ဆိုးလို့ effect ခဲ့ပါတယ်။အဲ့ကျမနဲ့တူ live တစ်ခုကိုနားထောင်အောင်။ဒီနိုင်ငံဟာဥပဒေစိုးမိုးတဲ့နိုင်ငံ။နင်တို့မြန်မာပြည်လိုအောက်တန်းစားနိုင်ငံမဟုတ်ဘူး။သိလား။တမီးရဲ့မွေးစားပြီသူ့ချော်တန်းဆိုတာခုလိုတည်နေမှာပါတန်းလင်းတဘာဝဆရာရဲ့လက်ကရဲ့ခရိုက်တာပါမြို့ဒီဘက်ကဟာရဲ့ခရိုက်တာဒီနေ့ညတော့ပြောမယ်တမီးကိုအချင်းဆောင်နေပါတယ်ခုလိုနဲ့တွေ့ပြီးတမီးခုလိုနဲ့တွေ့မယ်လို့တမီးသူ့ကိုပြောပါပြောတဲ့အခါကျတော့ညကျလို့တမီးမွေးစားပြီကတမီးမွေးစားပြီအဖေကအရင်တိုင်းကိုချုပ်မြစ်ဆွေရဲ့ရောက်ပါပါအဲ့လောက်တော့ဒီကိုသွားပြောရင်တော့တမီးကလုံးဝသူ့ကိုထောင်ချမှာဖြစ်တော့ပါဒါကြောင့်မလို့ဘယ်ရမဆိုကျမတို့က confidence ကအပြည့်ရှိတယ်ကျမကြောက်တာဘူးမှမရှိဒါပေမဲ့ကျမကလည်းစီးပောင်ကြော်လို့မရဘူးကျမကလည်းသူများကိုအရင်စီးလို့ဝါလို့ဘောင်းမကြော်ဘူးနင်ကဒလန်ကိုသူများကိုဥပဒေအရလုံမယ်ဆိုရင်ကိုသူများကိုဘာလို့လန်ကျူထားလဲဆိုတာပါပြန်တွေ့ရမယ်ပြီးတော့ပောင်းလေးစီးတွေဆိုတာရှိတယ်ဥပဒေအရပောင်းစီးတွေကိုတော့ကြော်လို့မရဘူးဗျပောင်းစီးတွေကိုကြော်လိုက်ရင်ကျမလည်းတိတ်လက်ခံမှာမဟုတ်ဘူးဒါပေမဲ့ကျမတို့ကတော့ဥပဒေအရပဲရှင်းနေတူတယ်လေကျမကတဲ့အလှမွေတွေခိုးတာတဲ့ဘယ်သူချမ်းမြတ်မြတ်တော်ဆိုတာလည်းသိတယ်တဲ့ရွှေမိုးဆိုတာလည်းသိတယ်အဲ့တော့ချမ်းမြတ်မြတ်တော်တို့ရွှေမိုးတို့လို့ကျမပြောလိုက်တာဒီနိုင်ငံမှာကဥပဒေရှိတဲ့နိုင်ငံအဲကိုရီးယားနိုင်ငံမှာဇွန်နီလာထက်ကိုတခိုးလို့ပြောတာတဲ့ချမ်းမြတ်မြတ်တော်တို့ကလည်းပခိုးလို့သိတယ်တဲ့ဘာရွှေမိုးတို့ကလည်းပခိုးโอเคဒီကျမကကျမကိုခိုးတယ်လို့ပြောရင် NUG ကိုလာခဲ့လား NUG ကနေဖိတ်ခေါ်လိုက်ခိုးတယ်လို့ပြောတဲ့ကိုယ်စလဲတွေအားလုံးကပါးကိုတော့ဘာမှတန်ချက်ကတော့ကမလားနဲ့တော့ဖက်နဲ့ပါးကိုရိုက်မှာ32ချောင်းကိုထွက်သွားအဲစကပြန်းတော့ယူတာပေါ့ဒါပေမဲ့ကျမတို့ဖုံးနဲ့ပြောပြီးရင်ကျမအခမဲ့လုပ်ပေးတာနော်ကျမမှာသူတို့တွေပြောနေဇွန်နီလာထိဈေးကြီးတယ်ဇွန်နီလာထိရှီမသွားနဲ့ပြောပြောကျမရှီမှာကျမကုပေးလိုက်တဲ့ E9 အလုတ်သမားကိုအများကြီးပဲနော်ခွဲစိတ်ပေးလိုက်တဲ့ခါခွဲစိတ်ပေးလိုက်တဲ့လူနာတွေ18ယောက်ရှိ A few moments later သူကတနေတဲ့နေနဲ့ဌာနနှစ်ခုသုံးခုပြရတာနှစ်ခုသုံးခုပြရတာကိုသူ့ကိုတသိန်းတောင်းလို့တဲ့ဒါကြောင့်မလို့တသိမ့်မတောင်းသေးခြင်းသူစာတက်အောင်ကြိုးစားလိမ့်ဌာနတစ်ခုကို5,000ယူတာဗျကိုရီးယားနိုင်ငံရဲ့သူတို့ဝင်ငွေနဲ့တသိမ့်ဟာကျမရို့ဗျာကုတ်စည်းနေကြတယ်တချို့တသိမ့်ကိုမပေးခြင်းကျမတို့ကဌာနနှစ်ခုကိုလိုက်လို့ဘူကင်းနေချိတ်ပြီးတော့ဌာနနှစ်ခုကိုလိုက်လို့ပေးရတာဟိုဘက်သွားဒီဘက်သွားပြီးရင်အုံနောက်ကိုကျမတို့အဲ့ဒီကောင်လေးကိုဘာလောက်တာလဲဆိုတော့လေဒီ6ောက်တွေအကျော်တွေစစ်ရတယ်ပြီးလို့လို့ရှိရင် MRD CT တွေရိုက်တယ်အကုန်စစ်ပေးတာကိုတသိမ့်ပေးရလို့တယ်ကျမဒဲ့ပဲပြောလိုက်တယ်အကြခင်မပေးမှာလို့အဲကြောင့်လဲလောက်တော့ကျမရင်းနဲ့ပတ်သက်ပြီးတော့လေအကြောင်းမလို့ရုပ်ကလတ်တွေကလည်းစုတ်ပြတ်ဖုံးနဲ့ပြောပြီးကျမအခမဲ့လုပ်ပေးတာပြီးတဲ့အခါကျလို့ရှင်ကျမကလေကျမလိုက်လုပ်ပေးတာတွေနဲ့ပတ်သက်ပြီးတော့ကျမဘာဆိုတာကိုကြွားဝါတတ်တဲ့အစားမဟုတ်ဘူးဝေါကိုမေကလို့လေတောင်မတွေကလည်းကပ်ဖတ်ကပ်လာဘာမှမသိနားမလဲပဲဒါကြောင့်မလို့ကျွန်လို့ပြောတာငါကျွန်လို့ပြောတာကိုနင်တို့ကလေးမဖြစ်နဲ့အောက်တန်းစားတွေကျွန်လို့ရရဆဆငါ့အမရရဆဆဒီလိုချားလူမှန်နေမှာဟုတ်လားတော့ဘူးဆေယိုအာရီယိုမေမမေဒီလိုခါရတယ်မမေမမေမချာယိုမမေမမချာယိုမမေမချာယိုမမေအနည်းအမေရဖာတယ်မရစတုတ်ထုတ်လာခွေးလုံးမှာဒါNo. ဇွန်နီလာထေးကအပေါက်ဆိုးတယ်ဆိုတာဖြစ်တာဇွန်နီလာထေးကိုလာဆဲတာမှနဲတာကိုမဟုတ်ဘူးเนาะကျမကိုဘာကြောင့်လိုက်ပြောနေရတာလဲဆိုတော့ကျမရဲ့စာစမိုက်တာကို तू ကမရှူရလို့ဒီကောင်ကစာစမိုက်တာကိုခိုးတာခိုးလို့မရလို့ကျမကစာစမိုက်တာကိုတင်းကြော်တာဝတ်ထားတာကိုအဲ့တော့ तू မခိုးရလို့လာပြောနေ
နင်းနဲ့ဟာတာတော့စမ်းနေနော်ဟာတာတော့စမ်းနေနော်ဒီနေ့ငါအောင်ပကြီးကိုငါတိုင်အောင်မှာကျေးဇူးများတင်ပါတယ်အဲ့တော့အားလုံးစင်ပူပါနဲ့ကိုပြောတဲ့စကားကိုကိုတောင်းဝင်ယူပါတယ်လို့ပြောချင်ပါတယ်အိုးငွေကြိုင်းတာပဲမလေအနှံ့ရတာနဲ့ပြည့်စုံလိုက်တာကအနှံ့ရတာနဲ့ပြည့်စုံလိုက်တာအလုံးကိုသတန်းငယ်စာလန်းငယ်ပါလန်းငယ်ပေါင်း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 ရှေ့ရှေ့နေ Fuck you, fuck me, fuck, fuck her, fuck him, fuck this, fuck that, fuck off, fuck no, fuck yes, holy fuck! Fuck your daddy, fuck your mommy too, fuck everything you love, most of all, fuck you. Cry, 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 yeah, I don't give a shit, I'm your mommy now, you little baby bitch.